Hey, Diana, Peter, Chile, Europe, Siamo Chile, Yasu, Tianza Candy, when Hupida, Pokuri, and Yasu, Rosa, a local. We had a local applying look at applying an handy, Digan Habio, or bronze. Need be direct consequence, resilience in life through compassion. Resilience in life through compassion. Karunama, this how be the boy, Janjan Kanan Swan. Janjan Kanan Swan to a stress low one, Pura Mahopa. Mood swing lowa Mishidora Pura Mahopa. Hello stress the mood swing the Anakan Love Yara Panchama Mishido. I change that the limit and the identifying locale. Adika emotional kuka, a besa, dominant dance, she had a party and energy be like. Besa, dominant party, you text him a palo. He feel like a party, Yan Matoma. Besa, dominant and emotion should count in G. That's what Piaga. Emotional state of mind go change on time. Change on time. The return Hello, today I'm in my name. Popular Jason today. Popular Jason today, Totani Tama, Totani, Yanga Kula Tama. Green she's on in park. Green Tamato, Menglado, Yetato, Tari, Popular Jason. Totani, Tongi Tama. She totally up. Oh, let me. I told you in Japan, and several countries promote load. They say, Jinjan Jare, Navido Hobio Jare, I promote load answer, driven another Adiyan, and I hope that driven another video. Have a two card. Along the and driven another car, Ludaye experience the Kugo, Quaytara. Quaytara now, near man. The Amatai and Ludia experience in a dome, the Amatai experience in a legal. The Amatai experience in that physical experience she gave Kaya Pure, sensation she gave will not. Now below a great emotion data, say it, direct function she gave, and I say Kaya will not say that. Kaga. The Yamatai level, the Dongune, a bridge of Shini, in touch Shini. Now, so the coup, Dhammasura Karo. Dhammasura Rota. The Ahani Bokuma, Nindade. The Kanaranga, Jokere, Tam experience Dongu Kaya Wina, say, I have perspective and champion. Perspective shiftable. Now we get some perspective in looking and experiencing the first three. Kaya, Vena, Satan. Anyhow, seven Asia Kauna Kantua. Kaya, physical experience of joy and Polo Tumesare Kama. Any physical experience, a yada, have physical experience, any physical experience, Sasabiro,
စိတ်ကနေသွားပြီးတော့ဒီဟာကိုကြိုက်တယ်ဒီဟာကိုမကြိုက်ဘူးစိတ်အတွေ့စိတ်ရဲ့ဟိုတယ်ပေါ်လာတယ်စိတ်ရဲ့ reaction တွေပေါ်တယ်အဲ့ဒါကြတော့ psychological experience အဲ့တော့ physical experience နဲ့ psychological experience အဲ့ဒီနှစ်ခုကြားထဲမှာဝေဒနာဆိုတာပါ sensation ကဒီခန္ဓာကိုယ်နဲ့စိတ်နဲ့ breathing ဒီဘုံတို့နားလည်တဲ့နေရာမှာအာရုံယူတဲ့နေရာမှာပုဂ္ဂိုလ်ထင်ရှားတော့ breathing လုပ်တဲ့သဘောမျိုးဝေဒဆိုတဲ့စကားလုံးကိုသိအောင်ဆို message ပေးတာပဲဝေဒနာအဲ့တော့အဲ့ဒီသုံးခုနဲ့တွေ့တဲ့အခါမှာလူသားအများစုကတော့ကိုယ့်ရဲ့ reaction pattern ထဲမှာပဲနင်းမြုပ်နေတာ react လုပ်နေတာအဲ့လို react လုပ်တယ်ဆိုရင်စိတ်က it can never return to a resting state စိတ်ကဒုက္ခသူပြန်ပြီးတော့နားနေတဲ့အဆင့်ဒီအခြေအနေကိုမရောက်နိုင်အဲ့ဒီဥပမာမနေ့ကကယ်လီဖိုးနီးယားမှာ earthquake ဖြစ်တယ်ဆိုတာ earthquake ရှိတဲ့နေရာမှာက aftershock ရှိ aftershock ဒီတိုင်းပဲဘုံမလို့အရာတစ်ခုကိုမကြိုက်ဘူးဆိုတဲ့ reaction ဖြစ်လိုက်တာနဲ့အဲ့ဒီ reaction ရဲ့ aftershock တွေပေါ့သူကလိုက်လာတယ်အဲ့လိုလိုက်လာတဲ့အတွက်ကြောင့်မလို့အဘိဓမ္မာတနည်းအားဖြင့်တက်ဖို့တော့မဟုတ်နဲ့လိုက်ပြန်ဒီဘိဓမ္မာအဘိဓမ္မာစကားလုံးထဲမှာတော့သူတို့ကဇောပြင်းတရားယုံခေါ်တာပေါ့တရားဆိုတာအဲ့ဒါသူက after effect တွေပဲဖြစ်လာတယ်အဲ့တော့ stress ဖြစ်တယ်နောက် case ကိုဖြစ်တယ်လူတယောက်နဲ့စကားပြောတယ်အဲ့မှာကိုကြိုက်တဲ့ဟာဆိုရင်ကြိုက်တဲ့အဲ့မှာတော့ရက်မနေဘူးမကြိုက်တဲ့ဟာဆိုအဲ့မှာလည်းရက်မနေဘူးအများစုအဲ့ဒီနောက်ကိုအဲ့ဒီ reaction အဲ့မှာမရက်ဘူးအဲ့ reaction ဆိုဆက်ပြီးတော့ဖြစ်တယ်ဘယ်လောက်ဒီဆက်ဖြစ်တယ်ဆိုတာတော့တင်မောအကြီးဖြတ်သွားရင်သူလှိုင်းတယ်အကြာကြီးကြံရတဲ့လူတယောက်ရေကူးတဲ့အခါရေထဲကိုခုန်ချတယ်ဆိုရင်သူ့ရဲ့ impact ကအဲ့လောက်ထိမများဘူးရှိသူလည်းရှိတယ်ကြောက်ခဲတလုံးပြစ်ချတော့သူ့ရဲ့ impact ရှိတယ်အဲ့ reaction တွေရှိတယ်အဲ့တော့ဒီမောကမရက်မနာသူသွားနေတယ်ဆိုရင်နောက်နဲ့ပါလာတဲ့လှိုင်းလုံးတွေဆက်ပြီးတော့ဖြစ်တယ်ဘုံလုံးစိတ်ကအဲ့လိုအကျင့်ပါပြီးတော့တွေးတဲ့အရာတိုင်းကို react လုပ်နေဆိုရင် habit of reaction habitual reaction အဲ့ဒီ habitual reaction ဆိုအားကောင်းလာပြီးတော့တစ်ချိန်လုံးပဲ react လုပ်နေတယ်တစ်ချိန်လုံး react လုပ်နေတယ်ဆိုရင်အပြင်ကသူ react လုပ်တဲ့အာယုံတွေကသူ့ကို dominate လုပ်တယ်သူ့ကိုအုပ်စိုးထားတာသူစိတ်က initiative ဘာမှမရှိတော့ဘာလို့မရှိတာဆိုအပြင်ကနေတွေ့တဲ့ဟာပူတယ်ဆိုရင်ပူတာအေးတယ်ဆိုရင်အေးတာအယောင်ဆိုရင်အယောင်လှတယ်ဆိုရင်လှတယ်မျက်စိထဲမှာမကြိုက်ဘူးဆိုရင်မကြိုက်ဘူးသူကတောင်းလျှောက် react လုပ်နေတာအဲ့လို react လုပ်နေတဲ့ခါကျတော့ဘုံမလို့ရဲ့စိတ်ကားတယ်သူနားချင်မရ recharge လုပ်ဖို့ချင်မရသူရဲ့ energy ကိုပြန်ပြီးတော့ recharge လုပ်ဖို့ချင်မရအဲ့တော့ resilience ဆိုတာကသူကဘာမှဖြစ်တာကိုပြောတာမဟုတ်ဘူးreaction လုံးဝမရှိတာပြောတာမဟုတ်ဘူး stress လုံးဝမရှိတာပြောတာမဟုတ် stress ကသူက response အနေနဲ့ပြောတယ်ဆိုရင် stress ကိုဒီတုံ့ပြန်မှုသဘောတရားတစ်ခုအနေနဲ့နားလည်
the stress လုံးမရှိတော့တာကိုပြောတာမဟုတ်ပါဒါပေမဲ့အဲ့ဒီ stress ကို light တည်ပြီးတော့အဲ့ဒီearthquake နဲ့ဆိုတော့စကားနဲ့ပြောရင် aftershock ကိုပို့ပြီး control လုပ်တယ်ပို့ပြီး control လုပ်တယ်အဲ့ဒါကစိတ်အနေထားမှာပါအဲ့လိုဖြစ်အောင်ဘယ်လိုလုပ်မှာတော့ဆိုဓမ္မနုပဒနာအရာကတော့ဒီကာယဝေဒနာစိတ်ဓာတ်ရဲ့သဘောတရားလေးတွေကိုသိထားပြီးတော့မျောလင့်ထားလဲသူကဒီလိုဖြစ်ပါတယ်ပစ္စည်းတစ်ခုကို operate လုပ်မယ်ဆိုရင်ဒီပစ္စည်းကဘယ်လိုအကျိုးရှိတယ်ဘယ်လိုလဲပဲသူကအန္တရာယ်ရှိတယ်အကောင်းဆုံးအကုန်လုံးမျောလင့်ထားလိုက်တယ်အကုန်လုံးမျောလင့်ထားလိုက်တယ်အဲ့လိုမျောလင့်ထားတဲ့ခါကျတော့ဒီပစ္စည်းကို operate လုပ်တဲ့အခါမှာဒီ machine ကို operate လုပ်တဲ့အခါမှာဘုံလုံး perspective တစ်ခုရတာဒီတိုင်းမှာပဲအဲ့လို perspective ရသွားပြီဆိုရင်ဥပမာဒီ perspective ကဒီကာယဝေဒနာစိတ်ဓာတ်က is subject to change and changeability သူကကြောင်းလဲမှုသဘောတရားရှိတယ်ဒီအလေးကိုလက်ခံတာလက်ခံတာနောက်ပြီးတော့ဥပမာဆက်တစ်ခုဆိုတော့ဒါလူတွေရဲ့ဆန္ဒအတိုင်းဘယ်လို့မှအပြည့်စုံမလုံနိုင်ဘူးမလိုက်နိုင်ဘူးသူ့ရဲ့ limit လေးတွေရှိတယ်အဲ limit လေးတွေကိုသိတာအခုဘုံဘုံပြောတာက change and changeability ဆိုအနေစာကိုပြောတာသူ့ရဲ့ limit လေးတွေရှိတယ်limitation တွေရှိတယ်သူ့ရဲ့ shortcoming တွေရှိတယ်ဖြည့်စည်းတိုင်းဒီလိုပြောတာကဒုက္ခကိုပြောတာမဒီလိုဖြစ်တဲ့ဟာကကိုယ်သဘောတိုင်းမဖြစ်တဲ့ဟာကနေရာတိုင်းမှာရှိပါတယ်ကိုတယောက်တည်းမဟုတ်ဘူးကိုအိမ်တည်းမဟုတ်ဘူး stress ဖြစ်တတ်တာကိုတယောက်တည်းမဟုတ်ဘူးဒီလိုခန္ဓာကိုနာကျင်တတ်တာကိုတယောက်တည်းမဟုတ်ဘူးအဲ့ဒီလိုနားလည်တာကိုအနတ္တအဲ့တော့ဒီနေ့Resilience အကြောင်းပြောရတဲ့နေရာမှာဘုံဘုံကကရုဏာကိုအဓိကထားပြီးတော့ပြောချင်တယ်တရားနဲ့ထိုင်မယ်ကရုဏာနဲ့ပတ်သက်ပြီး practice လုပ်တယ်ဘုံဘုံတို့ knowledge and practice knowledge and skill and practice အကုန်လုံးရအောင်ကြိုးစားကြမယ်တကယ်လို့ဘုံပြောရအားတဲ့အထက်မှာနည်းနည်းလိုတာရှိရဆိုရင်လည်းမေးကုန်မေးတဲ့အထက်မှာမေးကြအဲ့ချိန်လေးမှာဖြည့်ပေးမယ်ဒါပေမဲ့သတိပဋ္ဌာန်ဆိုတဲ့အတိုင်းကရုဏာဆိုရင်သတိပဋ္ဌာန်ဆိုတဲ့အတိုင်းတတိအခြေခံရတတိအခြေခံရတယ်တတိပဋ္ဌာန်ဆိုတတိရဲ့ပဋ္ဌာန်ရဲ့ပဋ္ဌာနာဆိုတာကအခြေခံတာအဲ့ဒါကိုအခုလိုအင်္ဂလိပ်ဘာသာပြန်တဲ့အခါကျတော့ mindfulness based ကတတိ based ကပဋ္ဌာန်အဲ့ mindfulness based ကိုဒီ approach ကိုအသုံးပြုပြီးတော့မြတ်စွာဘုရား identify လုပ်ထားတဲ့ဒီ major emotional point အဲ့ဒါကိုနားလည်အောင်လုပ်ရတာခရောင်းကပြောခဲ့တယ်ကာယဝေဒနာစိတ်ဓာတ်ဓမ္မအဲ့ဒီအတွေ့အကြုံတွေလူသားရဲ့အတွေ့အကြုံပဲလူသားရဲ့အတွေ့အကြုံခမုန်းတို့ပုံမှန်ဆိုရင်တော့ရိတ်တာသွားတဲ့အခါကျမှဒီဟာတွေကိုကမ္မထာအာယုံလို့ထင်တာအဲဆေးရုံမှာအလုပ်လုပ်နေတယ်အိမ်မှာအလုပ်လုပ်နေရုံးမှာအလုပ်လုပ်နေတယ်ဝန်ကြီးဌာနအလုပ်လုပ်နေဆိုရင်ဒီကာယဝေဒနာစိတ်ဓာတ်ဓမ္မကိုလည်းဘာမှမပတ်သက်ဘူးလို့ဒီလိုထင်ကြတာကာယဝေဒနာစိတ်ဓာတ်ဓမ္မကလူသားတွေရဲ့ experience ကိုပြောတာဓမ္မပဲနေတရားထိုင်မထိုင်ဒီသတိပဋ္ဌာန်ဆိုရှိတာတိမတိဒီတွေ့ကြုံပဲဓမ္မအတွေ့အကြုံလို့ရှိခြင်းမရှိမှာမဟုတ်တရားမထိုင်တဲ့ပုဂ္ဂိုလ်တွေဒါပေမဲ့ကာယဝေဒနာစိတ်ဓာတ်ဒီတွေ့ကြုံလို့ရှိတယ် physical experience sensation and the functions of the mind အဲ့ဒါတို့ရှိအဲ့လိုရှိတဲ့အခါမှာဘာကိုအဓိကထားတော့
GMRO. Young GM, emotion shoot out in G. A beza dominant. A beza, sir. Jaida pure. Dominant answer, Majaida pure. Majaida sick. Jaidi swing, that reaction to prepare. A major element. Similar, did I say Jaida, but a little bit of stress like that. Could Jaida hang with Sava? Jaida hang with Luisa. A man need and look at the Lugalonesa. Could Jaida hang with Luisa? I hang with Sava and Yama, says Sheila. Did I see them with Mati? I'm a 3D alien. The Sahara ko PPA Wagro Muji. Did him a stress she can do it. A hint don't question as when Bojai the quack. Did the quack of Bojai the Janet Quack of a downgrade look at her? Say emotionally, you downgrade. I don't look. I don't look at all. China say so money. China him the quiet. I need to call him a baby. For a child who will light already. But look, I'm moving my light on, losing moving light on. You're not focusing on the need of nutrition, but rather on the want. Bobiro sha attractive to the hand. I think go night. Go night. Do you know Pomonoa? Can I go and look at the Asahara? Go ignore it. Shy and look the now, tight and now like that. Tight as a hango. Yes, that happened. Yes, on it. When he has a plum sana, being sana, go a receptibility, say it, receptive capacity at Goma. The hints of massage, many other the hinders of massage. Can I go at the eye of Malulu Robles? Can I go lowly dinner? Time second lemon. I could try the hand, let me see. Try the hand, let me see. Now, try the hand, the quick was sounded at him. Science and Asia, a yard like a casino. The time could try the time down him. The suburban of Machine, him, and he down with me. And Jai say, can be a free kind. Jai say, a little chip. Home, handy be distressed. My Jaya has a potential. My Jaya, Lunella, my Jaya Sagao, Jan, my Jaya Satabu, Sadana, my Jaya local. Majida the low low nigo low near and I'm using stress car of pocket. And I'm dominant. The me also in a driven sheer man, the teacher. Mindfulness is she. Party say him a party kidney and roll, say up a reaction is she and a little bit. But my son in a Hebrew or living in a protect. 30 seconds there. Tap talk. Now time promote it to a common chat. From a hope I should.
Yeah, class, yeah. No, the video clip are Tuesday channels or the resources they available today so that Tuesday channel. The resources they share. The YouTube channel you have. The YouTube channel you have. TED Talks are along the time at a high power talk. Okay, research based talk. High power brain economy. Any now got me like belly pound, no? It shape me like .30 seconds again. Huh? Three components can add now a time down money to lead in a many up Harley. It don't be like Jackson. Taria now can be a bit better. Pomology must see that the David Hango and now time guy. Below don't you need a top university below research low below CEO to your or surgeon to your athletes to your below don't you have in sitting. Come be silent. Now got Tanchala. Now come a child in it. Dear, my friend. Most of us are in agreement that mindfulness practice is a positive thing and would benefit. Mindfulness. It's really become quite the buzzword in recent times, even though mindfulness practices have been used for millennia. Most of us are in agreement that mindfulness practices are a positive thing and would benefit our life. There's an abundant amount of research illustrating the positive effect that mindfulness practices have on quality of life, improved focus, and decreased stress. From Fortune 500 companies to elementary schools, mindfulness practices are being used every day in practical application and controlled studies with wonderful outcomes. Unfortunately, most of us tend to pump the brakes when we think about sequestering even a small amount of time or a quiet space to practice mindfulness. You might think to yourself, a quiet space? 10 minutes? What? Forget it. I don't have time. We allow, out of survival in the moment, we allow screaming children, occupational pressures, general life stress, and technological distractions to consume our precious minutes. The result of brushing mindfulness practices aside is more stress and a decreased quality of life. What if I told you that the benefits of mindfulness could be obtained in as little as 30 seconds in almost any setting? You might think that I'm selling snake oil, or at a minimum, it's too good to be true.
The reality is, it is true. It is being done regularly by people that I've trained in the method that I'm about to share with you, ranging from elite athletes to doctors to parents. I first developed the technique I call the 3x3 method when my daughter was about 1 year old. For those of you with children, you know that parenting brings about great joy, but also an incredible amount of stress. I found myself experiencing increased muscle tension, headaches, and anxiety as I rushed from home to work, to home, to the playground, to home, to bed, to work, to home, to the playground, and on the carousel went. I became extremely uncomfortable, and so I set out to do something about it. Now, as a psychotherapist working in the high-pressure environment of the Silicon Valley, I am inherently passionate about mindfulness techniques. Thought I had it in the bag. I set out to give it a try. Unfortunately, I fell right into the hurry, I don't have time trap. What did that get me? More stress, more headaches, more anxiety, the whole thing. I kept plugging along and still had very little positive result. So I thought, well, maybe I'll try and get some feedback. I started wearing a heart rate monitor to gauge my physical response to different techniques that I was trying. Kept plugging along and still was not having the type of result that I had hoped for until I paired one of the most basic breathing techniques alongside one of the most basic mindfulness techniques. That's when it clicked. That was the game changer. My heart rate began to drop consistently. My psychological responses to stressors in the environment were significantly altered. Thus, the 3x3 method was born. The 3x3 method is extremely simple. All you're going to do is identify one physical object in the environment, name it, and take one deep breath and repeat it 3 times. Now keep in mind, most everyone that I've trained in this model looked at me like I was spouting nonsense until they tried it. So you're not alone if you're feeling that same way right now. And don't worry, we're going to do it together in just a minute, okay? You want to do it together? All right. So I want you to find 3 physical objects in your environment. It could be anything. It could be your desk, someone sitting next to you, your computer screen, a lamp, literally anything. It's important not to fall into a particular trap that I've seen many people fall in, and that is to add subjective descriptors to the object, like, that's my favorite stool, or I really like Johnny. When we add these subjective descriptors, adjectives, etc., it brings about subtle emotional reactions that muddle the process. So you're simply going to say, that's a stool, nothing else. And when you name the object, you're going to do so in your mind, not out loud. If you're doing this at work or on the bus or on the train, people might start to think, you're having a little trouble that day. Okay? And when you take your breath, you're going to do so through your nose or your mouth, whatever's comfortable for you. Ultimately, it is best if you choose the object yourself, but for the sake of this talk and for us to do it together and things to be expeditious, I've picked out 3 objects for us. This pointer, that stool, and this screen. Ready to give it a try together? All right, here we go. That's a pointer. Take a deep breath. That's a stool. Deep breath. That's the screen. Another deep breath. So, how do you feel? A little less stressed? A little more relaxed? It's good, right? And it's insanely simple. I even use it at night if I wake up worried about the children or work or whatever it is and I can't get back to sleep. And you better believe that I was using it behind that curtain before coming out here today. Okay? And backstage, I even did what I call a 9x9, which is doing the whole process 3 times in a row. And you can do that too if you're ever really in a tight spot or coming out to give a TEDx talk. So when are you going to use the 3x3 method in your life? We all experience repeated stressors in our daily lives that tax our ability to stay present in the current moment, focus, and manage our stress.
I want you to take a moment to think about one of these repeated stressors that you experience. It shouldn't be too hard. Everyone have something? Okay. So let's make a promise to each other. The next time that we experience one of these stressors, we'll use the 3x3 method to try and manage it. Deal? Great. So, what is the future of the 3x3 method? The people who are using the 3x3 method continue to inspire me in the myriad of situations and occupations and life settings in which they're using it. I have an elite runner using it during long races to keep stamina. A spine surgeon using it during complex procedures to stay calm. Even a CEO using it right before making big decisions. Really, anyone can use it in almost any setting. From parents to business people to doctors to athletes, it doesn't matter. Finally, the 3x3 method can be used to help us avoid the ever-growing addictive nature of the impulse to check our digital devices. The next time that you're in line at the store and you have that urge to take your phone out and check social media, send a text, read an email, don't. Use the 3x3 method instead to bring yourself back to the current moment. Every moment has meaning. Time is precious. Don't miss out. Thank you for sharing this moment with me. Mindfulness နောက်ပြီးတော့ TED talk ကတော့ TEDx တော့ရိုက်ထည့်လိုက်ဒါမျိုးတွေအများကြီးပေါ်လာသိစေချင်တာက1990ခုနှစ်လောက်ကမှစပြီးတော့ယူရိုပနဲ့အမေရိကန်ကိုရောက်လာတဲ့ဝိပဿနာကအလုံးဝင်တဲ့မှာကျယ်တဲ့အသုံးပြုနေပြီလို့ဒီလိုပြောစီသိစေချင်တယ်အဲ့တော့ကိုယ်ကလည်းပဲဆရာဝန်တွေအင်ဂျင်နီယာတွေ CEO တွေဝန်ထမ်းတွေအဆင့်တိုင်းဆင့်တိုင်းဒီအသုံးပြုနိုင်တယ်အသုံးပြုတဲ့အခါမှာကျတော့ဘုန်းတော်ကတတိပဋ္ဌာန်ဆိုတဲ့အပန်ကြားလိုက်တာနဲ့ဘုရားရှင်ရှိရမယ်ဩဃာတဆိုရမယ်သီလရောရမယ်ဒါတွေလုပ်ပြီးတော့မှတတိပဋ္ဌာန်ကျင့်ရမယ်ဆိုတော့အချိန်အများကြီးလို့နောက်ဆုံးတော့ဘာဖြစ်တော့ဒီပြီးတော့အချိန်မရှိဘူးအဲ့လိုအခုပြောရတာကသူကပေးတဲ့ခေါင်းစဉ်က30 second ဆိုတော့10 minute မဟုတ် second 30 second 30ကိုသူကကာယ ानु ပသနာအသုံးပြုပုံပြုနေသူလုပ်တယ်မြင်ရင်မြင်တယ်ဆိုပြီးတော့ဘုန်းတော်ကဟောလုပ်တယ်လေမြင်တယ်မှတ်လိုက်တယ်အဲ့မှတ်တဲ့ဟာလေးကိုသူတို့ကပြန်ပြီးတော့ innovate လုပ်လာတာဒီတရားသူလုပ်တာ few ပုံစီရုပ်တုပစ္စည်း၃ခုရွေးလိုက်ပါ stress တွေများတယ်ကိုရှိမှရှိရုပ်တုပစ္စည်း၃ခုတခုအဲ့တခုကိုအတိမပြုလာလက်ခံတယ်name it ဆိုရင်တော့မာစီနည်းနဲ့ပို့ပြီးတော့ဆက်နွယ်တာပေါ့ဒါမှမဟုတ်တခြားနည်းတွေလည်းပဲကြည့်လို့ပဲsimilar technique တွေရှိပါတယ်သူပြောရတာကအ point သူလက်ထက်မှာရှိတဲ့ point နောက်ပြီးတော့သူရှေ့မှာရှိတဲ့သူထိုင်တဲ့ခုံလေး stool နောက်တစ်ခု screen အဲ့သုံးခုကိုသူတစ်ချက်စီမှတ်လိုက်တယ်ပြီးရင်ဝင်လေထွက်လေ deep breathing လုပ်လိုက်တယ် this is a pointer this is a stool this is the screen အဲ့လိုလုပ်တဲ့အတွက်ကြောင့်မလို့30 second ပဲကြာတယ် stress ကကြာသွားတယ် heart rate တွေကြာသွားတယ်
muscle tension တွေ relax ဖြစ်သွားတယ်သူပြောသွားတဲ့အထက်မှာအရေးကြီးတဲ့ဟာတစ်ခုကဒီဟာက stew ဆို this is my favorite stew ဆိုပြီးတော့မလုပ်နဲ့အကြိုက်ဆုံးထိုင်ခုံကြိုက်ဆုံးခွေးချီအဲ့လိုမပြောနဲ့ခွေးချီအဲ့လိုမပြောနဲ့ this is a stew ဆိုပြီးပြော my favorite ဆိုတဲ့ judgmental value မထည့်ပါနဲ့ judgmental value ထည့်ဆိုတာအကောင်းအဆိုးမဝေဖန်နဲ့လို့ပြောတာအဲကြောင့်မာစီမပြားထန်နေဆိုရင်ပေါ်လာသမျှအာရုံကိုမှတ်ခိုင်းတယ်အဲ့အာရုံကိုကောင်းတယ်ဆိုရင်ဘာမှမပြောဘူးအဲ့လိုမှတ်တဲ့ခါကျတော့ perspective ကပြောင်းသွားတယ်အရင်တော့ကိုမကြိုက်တဲ့အတန်ကိုဆူတယ်ဆူညံတယ်ဆိုတော့ပြောနောက်ပိုင်းကျတော့ဆူညံဆိုတဲ့အဲ့ဒီ adjective ကကြာသွားပြီးတော့အတန်ပဲကျန်တော့တယ်အဲ့ဒီအတန်ပေါ်မှာကိုယ် judgment မလုပ်တော့ဒေါသဖြစ်တာတော့အဲ့ဒီဒေါသကိုမကောင်းဆိုပြီးတော့တောင်းမပြောနဲ့အဲ့ဒေါသကိုမလုပ်ဒေါသဖြစ်နေတယ်အဲ့လိုပဲသူအရှိကိုရှိတယ်ပဲလက်ခံလိုက်ပါမှတ်လိုက်ပါပေါ့ရှိတယ်ပဲစိတ်လွင့်နေဆိုရင်လွင့်သွားတဲ့စိတ်ကိုမကောင်းဘူးဆိုပြီးတော့သွားပြီး top up လုပ်နေတယ်သွားပြီးတော့ judgment တွေလုပ်နေတယ်လွင့်သွားတဲ့စိတ်ကိုသိဖို့ပဲရည်ကြည်တယ်စိတ်လွင့်သွားပြီအဲ့တီးတဲ့စိတ်ကသူ့ဟာသူထိတ်ခဲလို့နေတယ်အဲ့ဒီကိစ္စလွင့်သွားတဲ့စိတ်ကိစ္စသူ့ဟာသူထိတ်ခဲလို့သူ့သူဖြစ်ရှင်းလိုက်အသိဉာဏ်ကိုအားကိုးတာပြီတတိယခံကအသိဉာဏ်ကိုအားကိုးတယ်ပြဿနာဖြေရှင်းတဲ့နေရာမှာအသိဉာဏ်အားကိုးတယ်သိရမယ်ဆိုတဲ့စကားလုံးအမှန်တည်းနဲ့မှတ်ရမယ်ဆိုတဲ့စကားလုံးမဟုတ်ပါဘူးဟိုစိတ်ဝင်စားစရာကောင်းတယ်မှတ်ရမယ်မဟုတ်ပါဘူးမှတ်တာကဒီတည်းနဲ့မှပါတဲ့ instruction တစ်ခုရဲ့အခြေခံပေါ့အဲ့အရေးကြီးတဲ့ function ကပါတော့ပါစာနာတိတဲ့ to know when your mind wanders just know it as a wandering mind when you get angry just know that emotion as anger when you feel frustrated just know that experience as frustration ပါဠိတော်ပါစာနာတိသိရမယ်သိပါဆိုတဲ့စကားလုံးဆိုတဲ့ verb ကရိယာကိုအကျင့်ပေါင်း130ကျော်တိရစ္ဆာန်တို့ကမြတ်စွာဘုရား repeat လုပ်တာအရင်ရေးကြည့်လို့ဉာဏ်ရေးကြည့်ဒါဖြင့်အကျဉ်းချုပ်လိုက်ရင်ဘာပြောတာတော့အကောင်းအဆိုးမဝေဖန်တဲ့တတိတရားဆိုတဲ့နေရာမှာအကောင်းအဆိုးမဝေဖန်တဲ့ non-judgmental mindfulness ဒါတွေမှတ်တာ non-judgmental mindfulness တတိတရားဖြစ်လာပြီဆိုရင်ဘုံဘုရားကိုရှိထားတဲ့ habit ကြောင့်သူ့ကိုသွားပြီး judge လုပ်တယ်ဒါကောင်းမှုမကောင်းဒါကောင်းတယ်မကောင်းဘူးဒါကြိုက်တယ်ဒါမကြိုက်ဘူးအဲ့ဒီနောက်ကိုအများရန်ပါပါတယ်စိတ်ရဲ့ function ကအဓိကဒီမှာရှိနေတယ်ကြိုက်တယ်မကြိုက်ဘူးဆိုတဲ့ emotion နောက်မှတော့ရှိနေတယ်အဲ့ဒါကြောင့်တတိထံကကာယပဲကြည်ကြည်ဝေဒနာပဲကြည်စိတ်ဓာတ်ပဲကြည်ကြည်ဓမ္မပဲကြည်အဘိဓါတောင်းတဲ့တန်ကြီးအောင်ကြည်ပါတတိပဌာနာတို့ဖတ်တဲ့လူတွေအတွက်ဘုံပါဠိတွေရွတ်ပြလိုက်အောင်ရှေ့မှာရသော်ဘုရားက summarize လုပ်ထားတယ်ကာယေကာယ ानु ပတ္တိဝိရတိအာဂါမိသံသစနောတတိမဝိနေယလောကိအဘိဇာတော်မနတလောကိကိုယ့်ရဲ့ experience အဘိဇာတော်မနတကြိုက်တယ်မကြိုက်ဘူးဆိုရင် emotion ဘုကိုဝိနေယနဲအောင်နောက်ဆုံးမှာကြော်လွှားနိုင်အောင်လုပ်ပါဒီ emotion တစ်ခုကိုမြင်မှတတိပဋ္ဌာန်လေ့ကျင့်ရောက်တယ်လို့ပြောချင်တယ်
ဝေနာဖြစ်လာတာကိုမကြိုက်တဲ့စိတ်ဖြစ်လိုက်ဒေါမနဆန်ဖြစ်တယ်ဒီမှာဒီတစ်ချိန်ကတော့တရားထအရန်ကောင်းတယ်ဝေနာမရှိဘူးဆိုပြီးတော့you feel delighted အဘိဓါဖြစ်ပြန်အဲ့ဒါမျိုးအဲ့ဒီကြားထဲမှာကိုကဝေနာရှိတယ်မရှိတယ်အဲ့နောက်ကိုပဲလိုက်နေပြီးတော့ဒီ emotion ကိုကိုယ့်စိတ်ရဲ့ function ကို dominate လုပ်နေဆိုကိုမမြင်နိုင်ဒါကြောင့် hormone emotion အကြောင်းဟောတာWestern psychology ရှုထောင့်တစ်ခုတည်းနဲ့ဟောတာမဟုတ်ဘူးသတိပဋ္ဌာန်တော့ဒီလိုအတိအကျဆိုထားပါတယ်အခုတရားထိုင်မယ်သတိပဋ္ဌာန်အခြေသတိပဋ္ဌာန်တရားထိုင်မယ် mindfulness ထိုင်တဲ့အခါမှာဘယ်အာယုံကိုမှချမ်းမထားဘူးဖြစ်ပေါ်လာတဲ့အာယုံအကုန်လုံးကိုလက်ခံတဲ့စိတ်လက်ခံတယ်ဆိုတာက acceptance လို့ဆိုအရန်ကို active ဖြစ်တဲ့စိတ်ကမှ accept လုပ်တာဆိုတော့ passive acceptance မဟုတ်အရန်ကို alert ဖြစ်ရတဲ့စိတ်တော့စိတ်လွင့်နေဆိုရင်လွင့်တဲ့စိတ်ကိုလွင့်နေတယ်လွင့်တဲ့စိတ်ပါဒါလွင့်တာဆို auto mind ခေါ်တယ်ဒါ auto mind ပါဒါ auto mind ပါဆိုသူကိုလက်ခံတဲ့ဒီရဲ့ခါမှာထပ်ပြီးတော့ကြီးလိုက်အောင်ဒီ auto mind ကိုမကြိုက်တဲ့စိတ်ရှိတာ if you feel some tension some discomfort because your mind wanders အဲ့လိုစိတ်ကအဲ့လို wandering ဖြစ်တဲ့အကြောင်းမလို့စိတ်ကလည်းနည်းနည်း tight ဖြစ်လာတယ်မတက်မသားလေးဖြစ်လာတယ်အဲ့ဒါမကြိုက်တဲ့စိတ်လေးပဲအဲ့ဒါလေးကိုလည်းမနေ့ကတော့မနာတမ်းဖြစ်တယ်မကြိုက်တဲ့စိတ်ဖြစ်နေတယ်နည်းနည်း tension ဖြစ်နေတယ်အဲ့လိုမှတ်ပြီးတော့ဘာလို့မှာတော့အဲ့ဒီဟာလေးကိုလွတ်လိုက်ပါဘုံ 3R လေးပြန်ပြီးတော့ပြောလိုက်အရင်တော့ပြောဖို့ပါတယ် 3R ဒါသတိပဋ္ဌာန်တော့ကိုလွယ်ကူအောင်လုပ်ငန်းခွင်မှာလွယ်ကူအောင်မှတ်မိလို့အောင်လုပ်တာ 3R register release and return register ကတော့ recognize လုပ်တာအတိမတ်ပြုလိုက်တာလက်ခံတယ် accept လို့လည်းခေါ်တယ် register လွင့်သွားတဲ့စိတ်ကို register လုပ်လိုက်တယ် react လုပ်လိုက်တဲ့စိတ်ကိုစိတ်က react လုပ်လိုက်ပြီးအဲ့ဒါကို register လုပ်လိုက်တယ်recognize လုပ်လိုက်တယ်အတိမတ်ပြုလိုက်တယ်ပြီးရင်အဲ့ဒီစိတ်ကို release လုပ်ဖို့အတွက်နော်အဲ့ဒီအာယုံကို release လုပ်ဖို့အတွက်လွတ်လိုက်ဖို့အတွက် let go လုပ်ဖို့အတွက်စိတ်ကိုသီးသန့် train လုပ်ရတယ် train မလုပ်ဖို့ဆိုတော့ let go မလုပ်တော့ပြီးရင် return ဆိုတာကမူလအာယုံစီပြန်လာဝင်လေထွက်လေဒီမှာဝင်လေထွက်လေကြီးမယ်ဆိုဝင်လေထွက်လေဖောင်းနေပဲနေကြီးမယ်ဆိုဖောင်းနေပဲအဲ့လိုပြန်လာ register release and return အဲ့လို release လုပ်တဲ့အကျင့်ကဘယ်လောက်အရေးကြီးတော့ဆိုဥပမာဘုံတို့စိတ်ကြီးခိုင်းစေတဲ့တတဲ့တစ်ခုကြားရဲဆိုရင်တချို့အဲ့ဒီတတဲ့ကခေါင်းထဲမှာတဝဲလဲလေမထုတ်နိုင်ခေါင်းထဲနဲ့မထွက်တော့ခေါင်းထဲမှာ spinning ဖြစ်နေတယ်အဲ့ဒီနေဘာဖြစ်လို့လဲဆိုတော့ release လုပ်တဲ့အကျင့်လုပ်မထားတော့အဲ့ exercise လုပ်မထားနိရောဓသစ္စာကိုကြည့်ရင်သူအကုန်လုံး release လုပ်ပါဆိုတဲ့ exercise စာကောပဋိနိတိုက်ကောမௌတိအနာလယော
lay long him up, Ramasson Tolong, release look on the pay. Release look at Analios Raka, no longer clinging. Hello, clinging with Chito. When it will issue a kind along the time physiology function, can I go to undo? To go attention paid at psychological function, the function is cool. The function is cool. The chat the actual energy go bound the layer. Bound the energy don't you need energy, I don't you move when the Kanago ye, do I check or you say, do I check or you? Some shall be. How no? I'm not a bad time. Cannot be bad time, sir. Scientific research day through Pure 7 လောက်ထိုင်လာတော့မှာတဲ့အဲ့ဒါ7နိုင်လောက်ပြည့်သွားရင်7နိုင်ပြည့်သွားရင်ခါတိုင်း stress ဖြစ်တဲ့အခါမှာ amygdala နေပြီးတော့ respond လုပ်တဲ့အကျင့်ကနည်းသွားပြီးတော့7နိုင်ပြည့်သွားရင်50%လောက်နည်းသွားပြီးတော့ဒီ hippocampus share on our over activities. Draw fMRI in it. What look happy or the research look happy of your hand. A giant had a sweet level. Since it's an energy, the same issue, Jomas. Same issue. A good nominate better. Nominate, I said, I'm a blue. What young and necessarily that this is. When it really Shusai me Kanago go relax low tapa. Kanago relax low tapa, Bakone relax low tapa. Nabiro Napu Wunjin, Na area, relax low tapa, Nana pet area, relax low tapa. When they tell it Shusai, when they tell it Shusai they come, when they go de neto, 12 go de neto. I don't know. You get Charama say, hold body on Twana Swing, a Twana Seco, a demon July, a Lulia Green, auto mind Pinny, auto mind Pinny, Pianoni Policy Pianana, a low sea, young body, and auto mind way. Ego young body, auto mind way. Kana very much sensation attention level register level. Nakuru Yana Unjendo Mosari Denitra Denis register Lopa Wali Tradi Janana Shishapa
slow and gentle breathing, slow and gentle breathing. Mindfulness ကိုအခြေခံပြီးတော့အခုကရုဏာတရားထိုင်တဲ့ဟာလေးလုပ်ကြမယ်ဆက်လုပ်ကြကရုဏာတရားထိုင်နေဆိုတာcompassion ကရုဏာပဲလို့စိတ်ကိုယ့်ရဲ့စိတ်ကို oriented လုပ်လိုက်တာ direct လုပ်လိုက်တာဦးတည်လိုက်တာကရုဏာလို့ပြောရင်တဏှာလို့ပြောရင်ဘုံဘုံတော့ကြိုးစားတဲ့လူအနေနဲ့တရားနာပဲကြိုးစားတဲ့လူအနေနဲ့အောင်မြင်တဲ့လူအနေနဲ့ဆိုတဏှာနဲ့ဆိုတဲ့ compassion ကကိုယ်အတွက်မဟုတ်ပါဘူးလို့ထင်တယ်self compassion မလုပ်တယ်ကိုယ့်အကိုတနာစရာလို့မမြင်ဘူး။ဘာဖြစ်လို့လဲဆိုတော့ compassion ကရုဏာတနာကျင်နာမှုတချို့ကအားနည်းချက်တွေကို weakness ကိုနေနေမြင်အဲ့လိုမြင်တဲ့အခါကျတော့ပြဿနာတွေကိုရှိလာရင်ဘုံဘုံတို့ရဲ့ response ကဘယ်ထက်ပဲရောက်နေလို့ဆိုfight and flight တွေရောက်မှာ fight and flight တွေရောက်မှာဒီပြဿနာနဲ့ပတ်သက်လို့ fight လုပ်တယ်မဟုတ်လည်းပဲထွက်ပြေးတယ် flight လုပ်တယ်ဒီပြဿနာကိုတက်တဲ့ရင်ဆိုင်တာမျိုး psychologically မလုပ်အပြင်မှာတော့ဒီပြဿနာကိုဖြေရှင်းနေတယ်ဒါပေမဲ့ psychologically we are resisting it resist လို့လည်းဆိုတော့ judgment စိတ်က judgment လို့လုပ်တယ် judgment တွေလုပ်နေပါ judging တွေလုပ်တယ်အဲ့ဒါကမလို့အတဲ့အပေါ်လုပ်တယ်အဲ့လိုလုပ်ရင် energy ကိုဘုံဘုံကလိုအပ်တဲ့ပို့တော့ပါတယ် matter energy ကိုလိုအပ်တဲ့ပို့တော့ဒီဖြတ်သနာဖြစ်နေတယ်အဲ့ဆိုရင်တော့အဲ့ဒီဝန်ထုံးဝန်ကိုအဲ့ burden ကိုစိတ်ကနေလက်ခံတယ်ဒီ acceptance ကအရေးကြီးတယ်တတိယနဲ့ပဲမှတ်တယ်ဆိုတော့ accept လုပ်ခံ fight မလုပ်ခံ နောက် flight လည်းမလုပ်ခံဘုရားမြတ်စွာဘုရားက
both time dancing. Just another town in a tree. That's another town in a tree. Don't have town in a tree. This is a labor. Don't have a hole. Don't have Lugaye experience. Tiniyama, don't have a stressful joy and a stress can Lugaye. Stress period, frustration period, frustration could don't have no joy. The don't have a sense. A sense I had a total here. Since I done a fight and flight mode went on. Psycho training long time as a fight and flight mode when as a dominant and crown, driven a dominant and motor win. I have win. I have win one. I did that now a Jimako patient look. Be one on to impact a drawing of video. Angel like garden, now the native like not a party salary she Crown of your try you hit the body. Be the man of pirate land. Try on. Oh, Boda Bimazer, Boda Yanesoro. A young Yanes speak to me a giant, the Shivu, a giant, it doesn't last long. I don't joke with me. Among her, a giant or a dishi. Have you a giant dishi for repeat load? Repeat load. And now, neurologists here, if they are kind of Bogo, they are kind of Bogo or now, with GP clinical psychologist in a Troperu, Jordan also. What you resist, persist. Resist low input, a giant persist low down, a giant celebrity. The stress go, resist low down, and stress go, a giant problem of job. But a stress go, embrace low down, and stress go. Melted, it jaw that is jaw water, only do it transforms it. And now the limit handle, Jamasu Diaro, I don't Dianjina, Duga, embrace logo new. The message I have done company and Doka, Aria, this and brain. Stress rate Doka or brain. Down bounce on your Nalia. Nalia said to go fight loading Namlin, to go flight loading Namlin. Jima Nalia. Jina body load of Joro. Observation load out. A new Patana, Patana, Jida, a new Suraka. Constantly look at that. Means observation. Lunaya Chinego. Constantly observe low yoga change the constantly observe low a yoga change put deeper. That's how Karuna low Suraka. Oh, Doka, me on Chipira, any Doka, Lilin and embrace like that. Homo instinct, survival instinct, until you embrace local machine. Survival instinct, are quite beautiful. Quite beautiful, Marambo, Chowta Mabe, and regain the Anaka said the survival instinct and the Lana. Darwin, stress could manage loading and survival instinct at Common Rolomia. Survival instinct amygdala, or not amygdala associated with this halo pitana. Done it. Amygdala or the cool and respond to me. Oh, saving in the TV time, Polo, or now a she changa, anterior cingulate cortex, the ACC area, active to the kajama. Diha Goa, go respond over regulate look like.
self-regulation အဲ့နေရာမှာကောင်းဒီပြဿနာကိုတော့ကိုင်တွယ်နေတယ်ဒီပြဿနာကို embrace လုပ်နေတယ်ဒါပေမဲ့ calm ဖြစ်နေတယ် singular area or not a singular area ပဲ active ဖြစ်နေအဲ့ဒီ active ဖြစ်အောင်ဘာလို့မှာတော့ mindfulness လုပ်ရတယ် 3 လုပ်ရတယ် number 1ကရုဏာလုပ်ရတယ်ဒီလောက်လေးထဲနေပြီးတော့ဘုံနေနဲ့ဖတ်ပြမယ် auto trade science reveals how meditation changes your mind brain and body Daniel Goleman and Richard Davidson Daniel Goleman ka emotional intelligence Richard Davidson ka Wisconsin ka professor of psychology and neurology သူတို့ကိုယ်တိုင်ဒီသူတို့နှစ်ယောက်1993ခုနှစ်ကတည်းကဘောရကမြန်မာကျောင်းမှာဆယ်စက္ကန့်9ကြိမ်ဆက်တက်တယ် PhD Harvard တက္ကသိုလ်ရဲ့ PhD ကျောင်းသားဘဝကတည်းကအခုတော့သူတို့ကအနောက်နိုင်ငံမှာဗုဒ္ဓတရားတော်ကို scientific community တွေလက်ခံအောင်လုပ်နိုင်တဲ့ leading scientists တွေဖြစ်တယ်။အစာမျက်နှာတရားနဲ့စနစ်ကိုဖတ်ပြတယ် The cultivation of a loving concern for other people's well-being has a surprising and unique benefit. Fight and flight approach ko miyui concern ko yui. The concern is loving concern. Neta chikan the concern. Chao lo phit the concern ho. Da le ကြားဖြတ်ပြီးတော့ရှင်းပြတယ်ဘုန်းတို့စေချောင်းတွေမှာစေချောင်းတွေအားလုံးရဲ့ motto ထဲမှာတရားအနုကမ္မဥပဋ္ဌာန်ဆိုတာတော့ခုရှိတယ်ပါဠိလိုတရားကသူကရုဏာအဲ့မှာသာပြန်ထားတော့တစ်မျိုးဒါမဲ့ပါဠိစာထဲမှာတရားဆိုတော့သူကတဏှာတက်တာကျင့်တာအနုကမ္မတုံ့လောက်တာနှလုံးကတုံ့လောက်ပါနှလုံးကတုံ့လောက်ပါတဏှာတဲ့တွင်နှလုံးသားတုံ့လောက်ပါတခြားလူရဲ့ဒုက္ခကိုတွေ့ရင်သူတော်ကောင်းတဲ့နှလုံးသားတုံ့လောက်တယ်တုံ့လောက်သွားတယ်ဆိုရင် resilience ရှိအောင်ပါလားတုံ့လောက်တာနှမျိုးရှိမင်္ဂလာတော်ထဲမှာရှိတဲ့ဖုံထတာလောကဓမ္မေစိတ်တံယတနာကံပတိအဲ့မှာကျတော့မတုံ့လောက်ရအောင်လောကနဲ့တွေ့ရတာမတုံ့လို့ရအခုကျတော့တုံ့လို့ရဘာပြောတာတော့ contradictory ဖြစ်နေပြီလားလောကနဲ့တွေ့ပြီးတော့တုံ့လို့တဲ့ဟာကျတော့ emotion တစ်ခုအဘိဇာဒေါမနတာအဲ့ emotion တစ်ခုကြောင့်တော့တုံ့လို့တာပဲကြိုက်တယ်မကြိုက်ဘူးဆိုတာနဲ့ပတ်သက်လို့တုံ့လို့တာအဲ့ဒီ negative emotion ကြောင့်မကြိုက်လို့တုံ့လို့တဲ့တခါတည်းအယမ်းကို check ဖြစ်သွားတယ်ကြိုက်လို့တုံ့လို့တယ်လောနဲ့အဆိုးလောနဲ့လေးကိုကောင်းလို့နဲ့လေးကိုတုံ့လို့အဲ့ဒါကြောင့်မလို့တတိတရားအခြေခံတဲ့ဒီ meditation လုပ်တယ်ဆိုရင်အာသောကံဝိရဇံကိအာသောကံသောကံကင်းနေဆို anxiety မရှိတော့ဝိရဇံစိတ်မညစ်တော့မုတ်ဆွေးနေမဖြစ်တော့မုတ်ဆွေးနေမဖြစ်တော့ negative emotion မဖြစ်တော့ဝိရဇံခေမ you feel secure အမှလောကနဲ့တွေ့တဲ့ခါမှာပြဿနာအများစုက you don't feel secure you feel so insecure ဖြစ်တယ်စိတ်ထဲမှာတုံ့လို့ဒီနေရာကျတော့အဲ့ဒီ mindfulness နဲ့အဘိဇာနဲ့ dominant ဆိုတဲ့ like and dislike အဲ့ဒီ major emotion တစ်ခုကိုကdampen ဖြစ်အောင်လုပ်ထားတယ်ဟိုအားနည်းအောင်လုပ်ထားလိုက်တယ်ဆိုရင် neurologist ကလည်းပြောတယ်အမိတ်တလာကိုအားနည်းအောင်လုပ်ထားလိုက်တယ် ACC area ကိုအားပေးလိုက်ပြင် prefrontal cortex ကိုပိုပြီး active ဖြစ်အောင်လုပ်လိုက်အဲ့ဒီ area တစ်ခုအဲ့ brain region တစ်ခုကနေပြီးတော့
ဒီဒုက္ခကို embrace လုပ်တယ်ဆိုရင်ဒီဟာကတော့အနုကမ္ပ compassion. The brain's secretary for happiness energizes. ဒုက္ခကြောင့်များတွေ့တယ်လို့ဒီများဒုက္ခကြောင့်များတွေ့တယ်နော်မေတ္တာအခြေခံတဲ့စိတ်ကရုဏာအခြေခံတဲ့သူများဒုက္ခကြောင့်များတွေ့တယ်လို့ပါတယ် The brain's secretary for happiness energizes. ဘုံနောက်ထက်ကဒီ happiness နဲ့ပတ်သက်တဲ့ area ကတော့ပိုပြီး energize ဖြစ်လာတယ်ပိုပြီးအားကောင်းတယ် along with compassion ကရုဏာနဲ့ပိုအားကောင်းတာဒီအလေးကိုပဲဒီအချက်ဘုံမုံရွရွပြတဲ့မင်္ဂလာတုတ်တဲ့အချက်နဲ့အနုကမ္မဆိုတဲ့အချက်အနုကမ္မဥပါဒါယအနုကမ္မအဲ့ဒီခုလောကနဲ့တုံ့လောက်တာနဲ့ကိဝနာတုံ့လောက်တာပွားချဖို့ဒီမှာbiologist တွေလည်းပြောတာဒါတော့ဒေါက်တာထိုင်းရဆင်းရဲစကားဂျာမနီနိုင်ငံ Leipzig တိုက်တော့သူ့ရဲ့ PhD research မှာသူလုပ်တာသူအဲ့တိုက်တော့ရဲ့ center မှာသူလုပ်နေခု passage လေးတစ်ခုပုံမှန်ဖတ်ပြ emphatic resonance with the pain of others she found Tanya Singer found activates what amounts to a neural alarm that instantly tunes us to others' suffering, potentially alerting us to the presence of danger. Download that. Can you not download that like that one? Unravel, alert that. But compassion, feeling concern for the person suffering, seem to involve a different set of brain circuits. Those for feelings of warm love and concern. ဒါဒေါသနဲ့ဂေယုဏနဲ့ကြွားချဖို့ကိုပြောပါတယ်ဒေါသလည်းတုံ့လို့တယ်ဂေယုဏလည်းတုံ့လို့ဂေယုဏတုံ့လို့ရကြတော့သူက decision ကိုမထိခိုက်ဘူး decision မထိခိုက်ဘူးနောက်ပြီးတော့ energy ကို setting taxing မလုပ် energy ကိုမကုန်စေဘူးမကုန်းစေုံနဲ့မကောက် energizesလို့ Loving kindness also boosts the connection between the brain circuit for joy and happiness ခေါင်းကပြောခဲ့ပြီအဲ့ဒီ joy and happiness brain region energize ဖြစ်တယ်အဲ့ဒီနေရာနဲ့နောက်တစ်နေရာက the prefrontal cortex a zone critical for guiding behavior the prefrontal cortex ကဘုံလို့ဆုံးဖြတ်တဲ့နေရာမှာအဲ့ဒီနေရာက active မဖြစ်ဘူးဆိုရင်ဆုံးဖြတ်တဲ့ချက်တွေမှာတယ်နေရာတိုင်းမှာပါတယ်ဒါ stress ကြောင့်ဖြစ်တဲ့ဆိုကြတယ်အဲ့ဒါကြောင့် prefrontal cortex ကို active ဖြစ်အောင်လုပ်ထားမယ်ဆိုလိုတာကတတိပဋ္ဌာန်အခြေခံတဲ့ကရုဏာတရားလေ့ကျင့်ထားရင်ဒီ area နဲ့ခုစလုံး active ဖြစ်တယ်active ဖြစ်အောင်လည်းမကောက်တော့ connection ကောင်းတယ် connection ကောင်းအခုကရုဏာတရားထိုင်ပုံထိုင်ပြောကြပထမဆုံးကိုယ့်ရဲ့ stress ကိုယ့်ရဲ့စိတ်ကိုယ်စိတ်ညစ်တာကိုယ်စိတ်ညစ်တာကိုယ့်ရဲ့ stress တွေကိုယ့်ရဲ့ပြဿနာတွေအဲ့ဒါတွေတစ်ခုစီပြန်တွေ့၄-၅ခုလောက်တွေ့တစ်ခုတွေးပြီးတိုင်းကိုယ့်ကိုသနာပါသနာတဲ့စိတ်မွေးမှာသနာတဲ့စိတ်မွေးတဲ့ဆိုရင် ACC ဆိုတဲ့ area ကို activate လုပ်နေတာအဲ့ဒီ area ကို activate မလုပ်ဘူးဆိုရင် amygdala area သွားပြီး activate လုပ်လိုက်မယ်ကြောက်စိတ်တို့ဒေါသတို့မကျေနပ်တဲ့စိတ်တို့အဲ့ negative emotion တွေဝင်လာတယ် we are at a crossroad လမ်းဆုံးလမ်းခွကိုရောက်နေတာလေ
ပြဿနာအကြောင်းတွေးတဲ့အခါပြဿနာနဲ့ဆုံးကြုံတဲ့အခါမှာလမ်းဆုံးလောက်ပေါက်ရောက်တယ်ဒေါသဘက်ကိုသွားမလားကရုဏာဘက်ကိုသွားမလား we have a choice ရွေးချယ်ဖို့ပဲchoice ရှိတယ်ဒီမနေ့ကျတော့အဲ့ဒီနေအဲ့လမ်းဆုံးလောက်ခွာသွားနေကြလမ်းဆုံးလောက်ခွာကိုပဲသွားနေတာသွားပြီးတော့ consciously mindfully we turn into compassion ဘက်ကိုစိတ်ဦးတည်ပါတယ်ကိုယ်ကိုတနာလာတူဒီတော့ရင်သွေးရှိတဲ့မိခင်ကသူ့ရဲ့ရင်သွေးကိုပေးတဲ့ attention ပုံစံမျိုးရင်သွေးတဲ့သူ concern ရှိတဲ့ပုံစံမျိုးအဲ့ဒီစိတ်မျိုးမွေးရမယ်မာတာယထာနိယံဗုဒ္ဓအဲ့ဒီလိုမွေးတနာနဲ့စိတ်မွေးကိုယ်တနာနဲ့စိတ်ခန္ဓာကိုယ်ပြန်ကြည့်ပါဦးခန္ဓာကိုယ် limitation ရှိတယ်ထိုင်လာအပြီးခန္ဓာကိုယ်ရောင်းပါပြီထိုင်ပြီး energy တွေdeep ဖြစ်သွားပြီးတော့ရောကြသွားပြီးတော့တခါလေပင်ပန်းတဲ့စိတ်ခန္ဓာကိုယ်ပင်ပန်းတာအဲ့လိုကြည့်တဲ့အခါမှာစိတ်ညစ်နေမဟုတ်နဲ့ဒီခန္ဓာကိုယ်တနာပြီးတော့အဲ့ဒီပင်ပန်းတဲ့ခန္ဓာကိုယ်ကို embrace လုပ်တာ you are not running away from this and you're not fighting with that either instead you're embracing it deeply Sunday မနေ့ကောဖာရိုက်တာမှာအဲ့ရထဲမှာအကြိုင်ဆက်လက်ပြီးတော့နားနေအဲ့လိုလိုမဲ့စားဒီမှာလာပြီးတော့တရားထိုင်ဆိုခန္ဓာကိုယ်ပင်ပန်းနေတယ်ဆိုရင်ပင်ပန်းနေတဲ့ခန္ဓာကိုယ်ကိုကရုဏာနဲ့ပွေဖက်လိုက်ပါပြီးရင်ကိုယ် stress အကြောင်းတွေကိုယ့်ရဲ့စိတ်ညစ်စရာအကြောင်းတွေပြန်တွေးပါပြန်တွေးတစ်ခုတွေးပြီးတိုင်းကရုဏာစိတ်လေးပွားလာကိုယ်သနာလာတယ်လို့နံပါတ်1ကမိမိကိုယ်ကိုနံပါတ်2ကကိုယ်နဲ့အရင်နှီးဆုံးပုဂ္ဂိုလ်အရင်နှီးဆုံးပုဂ္ဂိုလ်သူ့ရဲ့ဒုက္ခသူ့ရဲ့ပြဿနာသူ့စိတ်ညစ်တာသူ stress အဲ့ဒါကိုပြန်တွေးပြီးပါတခုတွေးပြီးကရုဏာပွားလာတနာတဲ့စိတ်လေးနောက်တစ်ခုထပ်ပြီးတော့တွေးပြီးတော့ထပ်ပြီးတော့ကရုဏာပွားလာနောက်ခုတော့နံပါတ်3ရတော့တခြားမိသားစုဖွဲ့ဝင်တရားမဲ့ရောသူတို့ stress တွေသူတို့ရဲ့ဒုက္ခတွေတွေးပြီးတော့ကရုဏာပွားပါသုံးဖို့ရှိဘုံတို့ဟိုထဲမှာလုပ်နေတာဒါမျိုးတော့စေဦးမှာတရားထိုင်ဆိုတော့ကျမ်းမာရေးမြန်မာနိုင်ငံကျမ်းမာရေးပြဿနာတော့နေရာတိုင်းရှိတယ်ပေါ့အမေရိကန်မှာ insurance health insurance မရှိဘူးဒီမှန်40ကျော်ရှိနေရာတိုင်းမှာရှိအင်္ဂလန်မှာလည်းဒီတိုင်းပဲအများကြီးကိုယ်နိုင်ငံမှာလည်းရှိအဲ့တော့ကိုယ်နိုင်ငံရဲ့ကျန်းမာရေးပြဿနာတစ်ခုနှစ်ခုသုံးခုအဲ့လိုလိုက်တွေးပြီးတိုင်းကရုဏာပွားတွေးပြီးကရုဏာပွားအဲ့လိုကရုဏာမပွားဘူးဆိုရင်ပြဿနာကြောင့်တွေးတဲ့အခါမှာဒေါသဖြစ်တတ်တယ်ဒေါသဖြစ်ရင်ဘာဖြစ်တော့ဟိုလူကိုအပြစ်တင်လိုက်ကိုလူအပြစ်တင်လိုက် just by blaming okay for those problems you don't become part of the solution you might also become part of the problem ကိုယ်ကပြဿနာကိုဖြေရှင်းတဲ့နေရာမှာပါဝင်မလာဘဲနဲ့ပြဿနာကိုဆက်ဆင်းလို့တဲ့နေရာမှာပါသွားတတ်တယ် so if we want to become part of the solution and not part of the problem we have to embrace those problems without reacting through anger without blaming အဲ့တော့ဒီပြဿနာတွေကိုလေးလူမရှိဘူး
ကြောမခံအဲ့လိုလုံးမဲ့စာဒီပြဿနာကို embrace လုပ်တယ် so we are developing, we are cultivating a sense of compassion in our own heart. This is the basis of resilience. Only the minute of delay could be in lodging. Number the mimic of number net. A yin is on Poco Dea, number 2, the Chinese are super windy. Number 3, Tangi. Jama in a battery planner. And a silver widow. Tangi, the Kulo. Banana said, Muiba. But when we're shipping it there, when they travel, Chajanana Shushaipa, slow and gentle breathing. The Manila Shushaipa, slow and gentle breathing. Kana go to relax your tapa. Relax your shoulders, your back, lower back. Muscles around your forehead, your chins. Relax them, breathe in and out. Relax. Dear Jatana Jam Dweebio, Karuna Baba. When they dwell on Malaysia Shaiba.
လောက်မေးခွန်းမေးဖို့အချိန်ရပါတယ်ခုထိုင်လိုက်တဲ့9 မိနစ်တိတိတိုင်း10 မိနစ်ကရုဏာမေးခွန်းရှိပါမိုက်ခရိုဖုန်းလေးမရှိတာပြေလို့ရပါတယ်ခေါင်းနဲ့ပြေးလိုက်ဒီဖက်မှာဟဲ့တယ်ဒုတိယအပိုင်းသိတဲ့ထိုင်တာမှာ mindfulness နဲ့ဒီအနည်းဆုံး family member other family members တွေရဲ့ problem တွေ stress တွေစဉ်းစားပြီးတော့စိတ်က random ဖြစ်သွားတယ်အဲ့တော့ပြန်ပြီးတော့ခေါ်အားအဲ့တော့စိတ် random ဖြစ်တာဒီလို problem တွေစဉ်းစားတာ rendering ကိုပြီးတော့ပြန်ပြီးတော့စူးစီးရတာပထမဆုံးစူးစီးရတယ်ပထမဆုံးဒုက္ခစိတ်လွင့်နေတယ်ဆိုတာကိုပထမဆုံးလက်ခံတယ်အဲ့စိတ်လွင့်တဲ့နေရာမှာစောစောပိုင်းကပြောခဲ့တဲ့အတိုင်းမကြိုက်တဲ့သဘောလေးရှိတာ tension ရှိလိုက်ရှိတယ်ဆိုရင်အဲ့ဒါလေးလိုက်ပြီးလိုက်မရှိဘူးဆိုရင်လည်းဒီနေရာမှာရိုးရိုးတတိပဋ္ဌာန်ကိုကရုဏာရှိလိုက်စိတ်က wandering လို့လည်းဆိုကို concentration limitation ကိုသူပြတာ limitation ကဒုက္ခဒါကြောင့်ဒီဒုက္ခရှိနေတဲ့ကိုကရုဏာဖြစ်နိုင်တယ်။ဒါဒီ limitation ရှိနေတဲ့စိတ်ကဒီဒီ mindfulness ကတလောက်ကြည့်တဲ့ဒုက္ခကိုတို့ကအကုန်လုံး embrace မလုပ်နိုင်တယ် embrace လုပ်မယ်လုပ်နိုင်သူထွက်ပြေးတယ်အဲ့ဒီစိတ်ကိုအသက် person အနေနဲ့ကြည့်ပြီးတော့အဲ့စိတ်ကိုကရုဏာပါကရုဏာနဲ့လက်ခံလိုက်တာပါပဲဆိုလိုတာတတိပဋ္ဌာန်နဲ့လက်ခံတာပဲကရုဏာနဲ့လည်းလက်ခံလိုက်တာပဲ fight and flight တွေကိုစိတ်ဝင်မသွားအောင်အဲ့မို့ထဝင်မသွားလက်ခံလိုက်လက်ခံပြီးတော့ခါထလို့ဒီတော့အဲ့ဒါနဲ့တော့ဒီတော့စိတ်ကိုအကျဉ်းရှိပါမယ်အဲ့တော့ attention deficit hyperactivity disorder ADHD အဲ့လိုပုဂ္ဂိုလ်တွေဆိုရင်ဒီတော့စိတ်ဆူဆီးအောင်အလွယ်ဆုံးဘယ်လိုပြောပြဘုံ program လေးတွေပါလာအောင်အရင်ကအကောက်မှာ international school တွေကိုပြတော့အဲ့ဒီဟာ program တစ်ခုပါတယ်ဘုံရဲ့ program မဟုတ်ပါဘူးဆရာကြီးကဒီသူတွေနာလုပ်တယ်ဆိုကျတော့လည်းမတိုက်ဘူးမှဒီဟာလေးအနောက်နိုင်ငံကလုပ်တဲ့နည်းမျိုးကိုသူတို့လိုက်လုပ်တာပေါ့ဒါနဲ့တရားထိုင်တာထိုင်ဆရာတွေနောက်ပြီးတော့ထိုင်ကလေးတွေသူတို့ရဲ့ device တွေရှိတယ်ခေါင်းမှာတတ်ထားလိုက်ရင်တော်လာတရားကြောပဲပြရတယ်တမာတိရှိတဲ့ချိန်ဆိုတာ screen ပေါ်မှာကြည့်နိုင်တယ်တမာတိနေတဲ့ချိန်ဆိုကြည့်နိုင်တယ်ဒီဆရာတို့ဒီတိုင်းပဲဒါခုနက alpha ဟုတ်တယ်မလားအဲ့ဒီမှာ delta တို့ delta တို့အဲ့ဒါလေးသူအကုန်လုံးကြည့်နိုင်တယ်အဲ့ကြည့်တဲ့အခါမှာဒီ ADHD ပြဿနာရှိတဲ့ကလေးကိုသူတို့တီထွင်ထားတဲ့ကာတွန်းတစ်ခုရှိတယ်အဲ့ကာတွန်းထဲမှာဥပမာ teddy bear တစ်ကောင်ကလမ်းလျှောက်တယ်ဆိုအဲ့ teddy bear ကိုလိုက်ကြည့်အဲ့ teddy bear တစ်ခါကသူကအောက်ကိုခုံချတယ်အပေါ်ကိုပြန်ပြီးတော့ခုံတက်တယ်အဲ့သူ့နောက်ကိုပဲကြည့်အဲ့လိုကြည့်နေတဲ့ဘယ်နှချင်းကြည့်ရင်ဒီမှာသူတို့ကတိုင်းတာထားတယ်
attention ကဘယ်လောက်တက်တယ်အဲ့ဒါမျိုးရှိအဲ့ဒါတော့အရွယ်လိုက်ကန်တော့လုပ်ပြီးတော့သူတို့ training လုပ်ထားတယ်အဲ့ဒီ training မလုပ်ဘူးဆိုရင်ဒီတရားထိုင်တဲ့နေရာမှာဘုံတို့2 မိနစ်ခန့်နဲ့စကလေး2 မိနစ်နဲ့စတဲ့နေရာမှာ2 မိနစ်ခန့်နဲ့စတဲ့နေရာမှာအစံလေးအသုံးပြုမယ်ဆိုရင်ခေါက်လိုက်တဲ့ခါမှာဘုံတို့ meditation ကောင်းဖြစ်မယ်ကြီးစီလေးဖြစ်မယ်အဲ့ဒီအတန်နောက်ကိုလိုက်ခိုင်းတော့ပထမဆုံးတော့ကိုယ်ကကိုင်နေပြီးရင်တော့ကိုင်ခိုင်းရပြီးတော့လုပ်တယ်အဲ့တော့လုပ်တဲ့ဆိုရင်ultra လုပ်နေပြောတာပဲအဲ့ trade improve ဖြစ်တယ်ပြောတာပဲသူတို့ဒါသူတို့အရင်စိတ်ဝင်စားတဲ့ area တစ်ခုပဲဆရာတို့ပြရပြီးတော့ဘုံရှိရစာအုပ်လေးတွေ့လို့ရတယ် meditation နဲ့ပတ်သက်တဲ့ science of meditation ဆိုတဲ့ဒီရဲ့ author နှစ်ယောက်ကသူတို့က10 ရက်စခန်းကျတော့သူတို့ကမိန်နာ9ကြိမ်ဆက်တိုက်အဲ့ဒါစတဲ့ချိန်မှာအဲ့ချိန်ကစပြီးတော့သူတို့ကကြားထားတယ်ခါမှမပြတ်ဘူးနောက်တော့1973ကလေးပြီးတော့တည်ကျင်တာကဒီဗမာပြည်မှာဆရာတော်ဘုရားကြီးအဲ့ဒီသူတို့ထိုင်နာရီနဲ့အများကြီးအတွေ့အကြုံရှိတဲ့ဆရာတော်ဘုရားကြီးဟုတ်တယ်ဟုတ်ပါတယ်သူတို့ရဲ့အတွေ့အကြုံနဲ့အခုဒီအနောက်တိုင်းရသူရဲ့အတွေ့အကြုံနဲ့လူများကွာခြားလဲဆိုတရားအတွေ့အကြုံကတော့တရားဆရာတော်ကြီးတွေအများကြီးပိုပြီး advance ဖြစ်တယ်ဒီထဲမှာသူတို့ကိုးကားထားတဲ့ဆရာတော်ကြီးတွေကိုးကားထားတဲ့သူတို့ကscientific research it has to be specifically narrowed down တော့ဥမာ Oxford မှာဆိုရင် depression တခုပဲသူတို့ research လုပ်တယ်တချို့နေရာကျတော့ welfare well-being ဆိုပြီးအဲ့ဒါကရုဏာမုဒိတာထက်တယ်ဒီလိုအကြတော့ခရမဆရာကြီးပြောတဲ့ attention deficit ပြဿနာတွေခိုင်းသူတို့ကthe DPhil 4 ခုစလုံးဂျမဆို4 ခုစလုံးဒီလိုတစ်ခါတည်းမလုပ်ဘူး it's too much for them the scientific ကသူရဲ့ process and procedure လည်းပဲ funding ကဘယ်လောက်ရှိတယ်ဘယ်နှစ်အတွင်းမှာပြီးရမယ်ဒါမျိုးတွေလည်းလာတယ်ဒါမဲ့ဒီဆရာတွေကောင်းတာက diagnosis ဘုံမလို့ရိတ်တာနဲ့တွားတဲ့အခါမှာတရားထိုင်တဲ့အခါကိုတရားပြတဲ့ဆရာတော်ကြီးတွေနာမည်ကြီးဆရာတော်ကြီးတွေဘုံကမကြမ်းချင်းကပ်ပါတယ်ချင်းကပ်ဆရာတော်တွေပါလို့ဆိုတော့ယောဂီ400ဆိုရင်လည်းအဲ့ဒါ10ရက်ပြီးသွားတဲ့အခါ15ပြီးသွားတဲ့အခါမှာသူတို့ညှိုနေထားတဲ့အခါအယောက်အစိတ်30ခါလောက်ရှိတယ်ကျန်တဲ့လူတွေတော့နောက်တစ်ခေါက်အသစ်စခန်းပြန်ပြီးတော့စဖို့ပဲဒါမဲ့ပါဇက်ကပြောမထွက်ဘူးဆရာတို့လူတွေစိတ်တကြမှာဆိုတော့တဲ့ကြအဲ့ဘာဖြစ်အဲ့လိုဖြစ်တာတော့ဆိုသူကprescribe လုပ်တဲ့နေရာမှာရောနော်ဘုံတော့prescribe လုပ်တယ်ဆိုတာတရားစစ်တဲ့ခါကျမှ prescription ပုံစံမျိုးခက်တာအဲ့မတိုင်ခင်တရားဟောတဲ့ခါမှာတော့ description ပုံစံမျိုးပဲသွားတာ description ပုံစံမျိုးသွားတဲ့ခါကျတော့သူက diagnose မလုပ်ရသေးပဲနဲ့ဥပမာဘုံကတရားထိုင်တဲ့နည်းတွေ technique ကိုသင်နေဆိုလူ400လာလိမ့်မယ်အဲ့လူ400ကသူ့ရဲ့
the children trauma didn't allow me to trauma level requirement do yet a background requirement narrative requirement the owner yet active children near my children near at a requirement any had go home one diagnose Malone and Bennett the city could have a better I don't say Clay Tuku Saya physician specialization in that time. I don't have any common GP people that diagnosed from local. And there's a description group of Peter. I say a great order a young yari. Time the young limit sheet up. Palo limit sheet up, so the drogo, Uni and let out the count the Nabiro one the 2 years that is we be like Lee and I had come you as affected my people. Who teaching the meditation that the loop. Google in the 2 years, Ubunu, Divisaya, Duito, among Buddhist countries for meditation and Patalu, Pelumia, Wacha, Subazu, example giving, Kailu Hamiwa, Tomatia, meditation center in Ethiopia, meditation Logina, Pelu, Wachava, Roma, Subazu, Sri Lanka, Sarah Rua, where you get a candy in there, Tomatia, meditation in there, or Wachava. You're teaching. Say, Tamatia, when they look at Tomatia, we are all with my little knowledge. We are all Tomatia, Sam, and name Guru Channel, and then how about that name? My annual rating look at a woman looked up. But that of pizza time we did that, but when you say pizza time, so look to urgency, or just you look urgency. A man is a family in a Malone, yet I'm in a Malone. 9 years of way by. Oh, having said this, yet Mikoma say with us that geometry. The Repetition Jensen would in a Yetaria, 9 machine, a drilling on a sheet, time a sheet, at a Toya kind of a sheet, Nuraman in a Yeta and a sheet, a time on a sheet. England Maroa Yapula Yapula about the Kingsbury out of the drilling and drilling as town or English Harry, did town had a town people. English Harry did not have a gas candy. And through town G or Dorham and Hazana, or Hammer Hampstead or she, the Newcastle or she, Arabic. The other can. The Nilong Ea. Arab Simeon told her sort of the outtake, the other kind of cool setting way. When the Chania told me, I don't know where. Or Lumialo. Or at all. Any time I tell you, Darwin and Louis Hammer, these are King's James Kingsland's apart. But the new scientists, so the new scientist nature, so the science magazine could edit her. I don't know the other time to Yari. Taro time of training low like the English hero to Banga Tiara or to Jubilo Yihara. Tadu the other home Mazi Sarin is Aikoika. As in my knee can be low, or ye had a beautiful. The deepest Yarisima. They are time below. There's research low time relationship, Zaneshi.
နောက်ဆုံးကျတော့ပုံမှန်စိတ်ထဲမှာဘယ်လိုဟိုဖြစ်လဲဆိုအပြင်းမှာပဲကြည့်ရတာအယံကိုကွာချတယ်ဇန်နဲ့ရှိတဲ့နောက်ပဲတရုတ်ရဲ့ချမ်း meditation ဇန်ပါပဲသူတို့အတန်ထွက်တာချမ်းပါအဲ့ဒါလည်းသူတို့ research လုပ်တာရှိအဲ့ဖွေးနေတဲ့ nationality ကိုမကြည့်ဘူးသူတို့နာမည်ကိုဖြောင်းထားရင်အတွေ့အကြုံတော့ပဲယူပြီးဒီ scientific data ကို scientific analysis လုပ်မယ်ဆိုရင်ဒီ brain ကို improve လုပ်နိုင်တဲ့ဟာတွေအကုန်လုံးတူတယ်အဲ့ဒါကိုကြည့်ပြီးတော့တစ်ဖက်မှာတရားဗျာဖြစ်တာတော့ဘုရားရဲ့တရားတော်တွေကိုမပြောကောင်းမဆိုကောင်းကစိမ့်တရားပေါ့နော်ကိုယ်နိုင်ငံရောက်တဲ့နိုင်ငံရောက်သွားတယ်ဒီဘက်နဲ့ဖုံးလို့နဲ့ဆိုရင်ပိဋကစာအုပ်ချင်းတော့မှလုံးဝချွတ်စမတူသူတို့ကအများကြီးပုံများတယ်ထပ်ဖြစ်တဲ့ဟာတွေများတယ်တရုတ်ပြည်ဆိုရင်လည်းဖုံးလို့အများကြီးပုံများတယ်ဒီလိုပြဿနာတွေရှိတဲ့ဂျားတွေကနေပြီးတော့တကယ်အရေးကြီးတဲ့ meditation practice ကိုလာပြီး analyze လုပ်တဲ့အခါကျ scientific analyze လုပ်ကြည့် EEG တို့ FM အဲ့လိုထိုင်းနဲ့လုပ်ကြည့်အဲ့လိုလုပ်ကြည့်တဲ့အခါကျတော့ result တွေအကုန်လုံးတူတယ်ဒါတကယ် encouraging ဖြစ်တယ်ဟို science ကနေပြီးတော့လုပ်လို့ဘုံဘုံတို့သိရတာပေါ့ကိုယ့်အဖို့ဆိုရင်တော့ဒီကမြန်မာနိုင်ငံမှာဖုံးနေရှိတယ်ရိတ်တာကိုရိတ်တာနဲ့ရိတ်တာချင်းမတူဘူးထိတ်နေချင်းမတူဘူးဆိုရင်အလဲဘက်တော့မသိဘူးမတော်အဲ့ဒီနေရာမိုက်ခရိုဖုန်းနဲ့ယူပါ现在就是是那个女人，女人是啊，她当时是单身，所以这个哪里搞的那个法律，假如就是什么钱的，很危险的，就是领导的方式的，那里都起来着，我在的设计部里，设计家部里。ဒါရီမဖြစ်တော့ပေါ့ဗျာတုံ့လုံးမှုမဖြစ်တော့ပေါ့ဒါပေမဲ့လို့ဒီယူနာထားလိုက်တော့လေဒီယူနာကသနာရှင်းပြပြောတယ်ပဲနည်းနည်းတော့လုပ်သေးတယ်ဗျာဒီကပါတရားလုပ်သေးတယ်ဆိုတော့တတိတော်ကတော့မတုံ့လို့ချင်ဘူးဗျာဒေါသနဲ့တုံ့လို့တာလည်းဆိုင်တော့ဒီနာနဲ့တုံ့လို့တာကအများကြီးပဲeffective ဖြစ်ပါတယ်ဒါပေမဲ့မတုံ့လို့တဲ့အခြေအနေလေးရအောင်ရှင်းပြလမ်းညွှန်ပေးနိုင်ပြီးတော့ပါဗျာဒီညာနေသိခါဘယ်လိုလေးပွားရမလဲပြီးတော့သိချင်တာပါဗျာသူက twin approach ပါဒီဟာကလေ twin approach တတိပဋ္ဌာန်ကဘာကိုထိတ်ခဲလောက်တာတော့ဆိုစောပိုင်းကပြောတဲ့အပိစ္ဆာဒေါမနတအဲ့ဒီ negative reaction ကိုထိတ်ခဲလောက်တယ်ပြဿနာသွားတွေးတဲ့အခါမှာအဲ့ဒီ action တွေပေါ်လာတတ်တယ်ဒါဆိုရင်ဒီကရုဏာဆိုတဲ့ meditation technique ကအဲ့ဒီ negative emotion တွေကိုသူ diagnose လုပ်ပေးတာdiagnose လုပ်ပေးအဲ့လို diagnose တွေ့ပြီဆိုရင်တတိပဋ္ဌာန် non judgmental mindfulness ကိုသွားကြည့်လိုက်တယ်အဲ့လိုကြည့်ပါများရင်အဲ့ဒီ negative reaction ဖြစ်တဲ့ negative habits ဖြစ်တဲ့အပိစ္ဆာဒေါမနတတရားနည်းသွားတယ်ဆိုရင်အားနည်းသွားတယ်ဆိုရင်တစ်ဖက်မှာဒီကရုဏာကလည်းသူဖြစ်ခွင့်ပို့ပြီးတော့များလာတာပေါ့များလာတယ်တတိတရားကပေါင်းတင်ပေးတယ်ကရုဏာကနင်းစီပိုင်းပြုတ်ပေးတယ်အဲ့ဒီလိုလုပ်တဲ့အခါမှာအနောက်ဆက်လုံးဝမရှိတော့တဲ့ကရုဏာဖြစ်ရင်သူမတုံ့လို့တော့လောရံပေါ်မှာမြဲမတုံ့လို့တော့မတုံ့လို့ပဲနဲ့သူက action oriented ဖြစ်နိုင်တယ်အခုဒီမနေ့ဘုံမှာကရုဏာတော့တတ်လိုက်တယ်ဒါမဲ့သူကကရုဏာအစစ်မဟုတ်ဘူး empathy ပဲရှိတယ်ကိုချင်းစာတာပဲရှိတယ်ဒီမနေ့လုပ်တယ်
နာမည်ကတော့ကရုဏာဆိုပြီးတော့ကြီးကြီးတက်လိုက်တာဒါပေမဲ့သူမဖြစ်သေးဘူးသူ empathy ပဲရှိသေးတယ် empathy ကို science ကဒီ neurologist တွေကဘာပြောရလဲဆိုတော့ empathy ဖြစ်ရင်တဲ့ဒီ reaction တွေနဲ့ပတ်သက်တဲ့အမိဂါတို့ဘာတို့အဲ့ဒီဟာတွေသတိတရားကြောင့် mindfulness ကြောင့်သူကငြိမ်နေဆိုပေမဲ့ပြဿနာအားကြီးလိုက်အထူးဖြင့်ကိုယ်နဲ့နီးတဲ့ပုဂ္ဂိုလ်ဆိုရင်ပောက်ခွဲတတ်သေးတယ်တုံးလို့တတ်သေးတယ်အဲ့ဒါကြောင့်ကရုဏာစီကိုသွားအောင်ကရုဏာရအောင်ချတော့တမာတိနည်းနည်းလေးထပ်ဖြစ်ပြီးထပ်ဖြစ်ပြီးတော့အဲ့ကိုသွားရင်လူကအဲ့ဒီ action နဲ့ပတ်သက်အဲ့ဒီဒုက္ခနဲ့ပတ်သက်ပြဿနာပတ်သက်ပြီးတော့အဲ့ဒီပြဿနာကိုပြေလည်စေခြင်းနဲ့စိတ်ရှိတယ်ပြဿနာပြေလည်အောင်ဘယ်လိုလဲကောင်းမှဆိုတော့သူစိတ်ကတွေးနေတယ်ဒါမှမတုံ့လို့ဆိုတယ်အဲ့ဒါကြတော့ twin approach ဆိုတာတတိတရားကိုထပ်ဖြစ်ရမယ်နောက်ပြီးတော့ empathy နဲ့ပြီးတော့ compassion ရအောင်ပါဟိုဒုက္ခနာလေးနားလဲဘယ်လိုဖြစ်နေလဲနေတဲ့ကစားဖို့စဉ်းစားနေတယ်ပုံစံဒါပေမဲ့ဟိုဖြစ်လို့ဒီတော့စားရနေတယ်ဆက်ပါတော့နော်